ကျေးဇူးတော့ပါ။ဟာရိုက်လို့ကွာ။ဟိုတို့ရတယ်လေးပါ။ဟုတ်လဲကြတော့သူ့နည်းနည်းထူထားမှာကြည့်ပါ။အရှိရကအခုဒီပါတင်တော့မဟုတ်ဘူး။အဲ့လိုမဟုတ်ဘူး။ပြန်ဆိုဟဲ့။သူမျက်နှာငယ်လေးနဲ့အေးအေးဆိုပြန်ဆိုတနာလဲတနာပါကိုယ့်ယောက်ျားကိုချစ်လဲချစ်တယ်။ဒါပေမဲ့ချစ်တာချစ်တာတတ်တတ်ပဲ။ဒီတခြင်းကိုကို့အဖေတခြင်းကိုပြန်ပြီးဆိုတဲ့အချိန်မှာတေချာပြန်တင်ကြတဲ့အချိန်မှာတက
ဟဲ့ဘောသူကတော့အကောင်းဆုံးဖြစ်စေချင်ပါတယ်ဘောကြမှာပါရီလွန်မြူတာချက်တော့ချင်တယ်ကွာဘောနောက်ပဲပြင်ပါလေမိုးရီတက်ခွဲခွဲဟုတ်ပါလေတော့အော်လားစားတော့တော့သူဆိုမလို့လောက်ထားတာပဲပြီးတော့တရှင်လေးကယောက်ျားလေးနဲ့လိုက်တယ်ဆိုချင်ပါလေဆိုယောက်ျားလေးနဲ့လည်းလိုက်တယ်ယောက်ျားလေးဆိုရင်ပို့ပြီးတော့နှစ်တာတာရှိတယ်ပေါ့နော်အဲဒါကြောင့်မို့သူဆိုမယ်ဆိုကဲဆိုဟာချဟာဆိုဆိုပြစ်သွားတာတော့သူငင်တော့ကလေ့ကျင့်တဲ့အချိန်မှာဘယ်လိုဖြစ်လဲတဲ့ပြောလေအဲ့တော့ကတော့တော်မနေဦးကျင့်ယူပါတယ်အမနှစ်ရက်လောက်ကျင့်နေရမှာကျွန်တော်ဆရာမကြီးပေါ့ဆရာမကြီးဒါပဲနားထောင်ခိုင်းနေတာကျွန်တော်မရအောင်တခြားဘာမှမလုပ်နဲ့လို့တခြင်းတပုတ်ဆိုဝါဖို့ဆိုတော့လွယ်တဲ့အရာမဟုတ်ဘူးလို့ဒီရှာပြားလေးနဲ့ဆိုလို့မရအောင်ဒီရင်ရင်ကောင်းတဲ့ကနေဝင်းကောင်းတဲ့ကနေထွက်ပဲအတန်ဟုတ်တယ်ဒီတခြင်းကဘာကိုဆိုလို့တာလဲဒီတခြင်းကတကယ်တော်တလေးလေးအဲလေလေထဲမှာယာထဲမှာသွားပြီးတော့တငယ်ချင်းတွေဖားသွားရိုက်တယ်တခြင်းအဲ့တော့အဲ့လိုချစ်စရာကောင်းတဲ့အတန်မျိုးဖြစ်အောင်လဲဆိုရမယ်အဲ့ဒါအကုန်လုံးအဖေတွေအမေတွေသင်ကြားခဲ့တဲ့အတိုင်းသူ့ကိုဒီဘာပြန်ပြီးသင်ပေးတာအဖေကတော့ဒါသူ့ရဲ့ဆိုပေါက်ကလေးကကြတော့သူ့ရဲ့အတန်ကြားစရာပေါ့နော်ဖေဖေကတော့ကြားစရာဘီဘာကတော့သူ့ရဲ့တင်စရာပေါ့အဲဆရာကြီးနော်ဆရာကြီးနော်ဒီသားပါဆရာဟုတ်ကဲ့ပါဒီလိုပါပဲဗျာအာမတော်လူစားငမွေတွေ့တော့ချေပုံတော့ဒီဘာတို့ဟိုမွေးကစားပေါ့နော်မွေးကစားလောက်ကအဲ့ဒီ CD ထွက်ခဲ့တာပေါ့အဲ့ဒီဟာလေးကိုဖေဖေနဲ့ရှေးဟိုမရှေးမနောက်ပေါ့နော်ဟိုထွက်ခဲ့တဲ့ဟိုအစိုးရတွေလည်းသိတယ်လို့အဲ့ဒီအချိန်တုန်းကအသက်အရွယ်တွေကတော့ပိုသိလိမ့်မယ် on in ဆိုတဲ့ series ဟိုဟိုလိုင်းပေါ်မှာရှာကြည့်ရင်လည်းထွက်လာမှာပါ။ဒါဆိုအဲ့ဒီတစ်စီးရီးလုံးကိုအဖေတို့ကဟိုစီတစ်စီးရီးပြီးတစ်စီးရီးကိုတို့ကတိတ်ခွေနဲ့ထွက်ခဲ့တာတွေဆိုတော့လေဒီဘာလို့လို့အခုလို့ရုပ်အမြင်အတန်ကြာအဲ့လိုမျိုးတွေမဟုတ်ခဲ့ဘူး။အဲ့တုန်းကတော့အဖေတို့အတန်လေးတွေပဲနားထောင်နေ။အဲ့ဒီတိတ်ခွေနားထောင်နေတဲ့အတန်နားထောင်နေတဲ့ကိုပောက်ခဲ့တဲ့တခြင်းတွေပေါ့။အမဒီတခြင်းတွေကကျတော့အခြေတဲ့ပုံစံမျိုးဟုတ်တယ်ခြေတဲ့ပုံစံ။အဲ့တော့ကိုနှစ်ခုကဘယ်လိုကြွားချမှုလေးရှိမယ်လို့အမထင်တယ်နောက်ပြီးတော့ပိဿကကပထမတစ်ခုကိုနားဆွဲထားတာဖြစ်တဲ့အတွက်ကြောင့်လေနည်းနည်းလေးရစ်ရှိမယ်လို့ထင်မလားခင်ဗျာအခုထောက်ပါတဲ့ခါကြတော့လေဒီစာသားပိုင်းနဲ့ပတ်သက်ရင်ပေါ့နော်အိုးဒီတချင်းကအခုမှစပြီးထုတ်တာလည်းမဟုတ်ဘူးပေါ့နော်ဟိုကို့အဖေဟိုတုန်းကထွက်ခဲ့တဲ့တခြင်းဟိုကို့တိတိလေးတည်းကဒီယာတွေထွက်ခဲ့တဲ့တခြင်းဆိုတော့အဲ့ဒီတခြင်းကိုဖေ့ကိုချစ်လို့အဖေရဲ့တခြင်းတွေကိုတဖန်အသက်ပြန်သွင်းပြီးတော့ဒီဟိုသူ့သမီးဖြစ်တဲ့သူနော်သူရဲ့နော်ဟိုတမတ်ဖြစ်တဲ့သူနော်နောက်ပြီးသူအဖေတို့အမေတို့ရဲ့တားဆင်မြေဆက်အကုန်လုံးကအဖေတခြင်းတွေကိုပြန်ပြီးပြပါပြန်လဲပေါ်ထုတ်ပြီးတည်ဆူသွားမှာပါအဲ့အတွက်ကြောင့်ဟိုပြောစင်တာကတော့ဒီတချင်းက copy တချင်းပေါ့နော် copy တချင်းကိုစာသားလေးဖြည့်ဆိုတာကတော့တူတူကိုကိုဆိုလို့ရတယ်အဲ့ဒီအပေါ်မှာမှဒီတချင်းလေးကမိဘတို့တချင်းလေးကတော်တလေးလေးကိုဟိုပြောင်းပြီးတော့ဆိုထားတဲ့အတွက်တချင်းလေးကလည်းရတာလေးတစ်မျိုးပေးမှာပါလို့နားထောင်ကြည့်ပါချစ်စရာကောင်းပါတယ်လို့အခုအနေနဲ့ဆိုတချင်းကလေးတံမိုးအနေနဲ့တက်ကြတယ်များတယ်ဆိုတော့ဆိုရတာကတော်တော်များခက်မယ်လို့ထင်လားတော်တော်ခက်ခဲ့လားအစတော့တော့နည်းခက်တယ်ချင်းဆိုလိုက်တော့ချင်းချင်းပြောရမှာလားချင်းပြီးသွားတယ်ဒီကတော့လေ့ကျင့်ပေးတာပေါ့။ဒါလည်းပိုးပါတယ်။အမှုပညာပိုးအပြည့်ပါတယ်။အဲဒါကြောင့်လည်းဒီမိမနဲ့ညားတာပေါ့။နော်။အဲဒါကြောင့်ဟိုတချင်းလေးကိုကိုကစုံမယ်ဆိုပြီးတော့ဟိုစရိုက်တော့ကလည်းသူကအញ្ញံအာသွန်ကိုဆိုင်နေသူ့ကိုယ်သူတွေလေးအဲ့မှာပစိုးတွေစွဲဖြဲအာရိုက်တာအမုန်းနေသူကနောက်ပြီးရင်လေကိုမိမကိုလည်းတေချာကြည့်ပေးတယ်သူ့ကိုယ်သူလည်းတေချာပြင်ဆင်ရိုက်တာအစလည်းအဲ့လိုတက်တက်ကြွကြွတခါဆိုတော့မယ်ယောက်ျားရင်ငါသချင်းတီးဖို့အတွက်လောက်တော့မယ်အတီးတဲ့တီးရောဥနိုင်ဆောင်ဆက်ကောဥနိုင်ဆောင်ဆက်လဲဆက်ကောဟဲ့ဟဲ့တဲ့ဥနိုင်ဆောင်ဆိုတော့ဟိုကနာမည်ကြီးလာတယ်အေးဟုတ်တယ်လေးဆိုမဆိုချင်ဝိုင်းတယ်
เออหลบไปหลงาซูบาเมซออามาบลูแม้ผิดๆอภิทะชิ้นโหโหดีลิเมีย2หยกกะบดุเวซูซูดาตะพันอติเปลี่ยนพอทุบตาซอรอซูบะเซลุซูหาลุซาดาเรมาจารอเลบวยดุจารอหอดเดหอดเดยอกจาลีเนปูไลนี่รอบวยดุเยลาฮาทาตวนยอกจาเวซูรอเมลุเออหลบยอกจาမျိုးလေးซะเออတမရတိုက်တာလူကအစတော့ကသူကဆိုမယ်ဆိုတော့သူကဘွေတုတ်ကိုဖားရိုက်ကျွေးမယ်ဆိုတော့အခုကျွန်တော်ကသူ့ကိုဖားရိုက်ကျွေးမယ်ပေါ့သူ့ဖားရိုက်ကျွေးတော့မယ်ဒါအစုံပိုင်းပဲလားဒါပြေဆောင်ပိုင်းမှာဆိုရောဒါอืมလောက်ပြီပြီတိုင်းမင်းနဲ့ပြစ်တော့ချွန်နေတယ်မှာလူရိုက်ယူဖို့ကောင်းတယ်ဖားရိုက်ရှင်းဝယ်အဲ့လိုတွေရိုက်တာအဲ့ไอ้ไอ้ตะชิ้นเล่มาอดิกะป่าวเองตะยุส่องนะแต่ลงว่าเซอร์ไพรส์ဖြစ်စင်မဲ့မင်းသားရှိရဲ့ဘသူလို့တင်လဲဖီဘာနဲ့ဖီဘာနဲ့ site ကိုကြိုက်သူပဲဖီဘာနဲ့မောင်နှမလိုတော့သူ့လူတိုင်းကပြောကြတယ်ဟုတ်တယ်ဟုတ်တယ်ကုသကြီးနဲ့အတူတူရိုက်ထားတာပါကုသကြီးရဲ့ဖီဘာရဲ့ဖီဘာအမျိုးသားແກ່ກູອະກູກູຢາກຈາກູຊິຍັດດີມາທຣેນແກ່ແດ່ໄຊມາດແກ່ປໍລະແບຕູ້ແກ່ປ ્યો ແດ່ສູແດ່ສະກາດີອເນຖາດີດີອະຕັນກູບະລູဖြັດປີ້ສູວ່າມາດີອະຕັນກູບະລູຊ້ວຍປີ້ສູວ່າມາອຍິອແຫຼະຫະບະລູຕີລະອີ່ລູမျိုးລີ້ດີຫະອະສາບໍເນາະອພີຍໍອະເມຍໍຫະຕင်ແກ່ດາພີ່ບ້າແຍອະພີແນ່ອະເມຍແນ່ຫະກູມີບາແລ້ວເຮົາແດ່ກູແຍສຍາແລ້ວເຮົາແດ່ບໍເນາະມີບານະບາຫະແບດີສູບောက်ລີ້ດີຍາມາຕັນແມ່ဖြစ်ဖြစ်ဒီစတူဒီယိုလိုင်းမဲ့ဖြစ်ဖြစ်အဲ့လိုမျိုးကိုစိုးတတ်အောင်နှစ်မျိုးစလုံးကိုစိုးတတ်အောင်ဖေနဲ့မင်းနဲ့တေးချာတင်ထားပေးခဲ့တာပေါ့နော်အဲ့တော့ကိုသားလေးပဲဖြစ်ဖြစ်ကိုယောက်ျားပဲဖြစ်ဖြစ်ပြန်တင်တဲ့အခါကျတော့အဲ့ဒါလေးတွေအရန်ပြန်ပြီးတော့အမှတ်ရစေပါလေလို့ဟုတ်ကဲ့အဲ့တော့အငယ်တင်တဲ့အချိန်ကတော့အမောင်နည်းနည်းသူအောင်းလို့အမြန်ဖြစ်တဲ့အချိန်မှာအော်တာတို့ပြောတာတို့အဲ့လိုမျိုးတွေရရှိတာကိုကကျတော့အဲ့လိုပြန်လုပ်ဖြစ်လာဒီဘက်ကိုသူမေးတတ်တယ်အမ်အော်လားဆိုတော့အဲ့လိုပေါ့နော်သူတင်ပြနေနေအရင်အလှည့်လေးတွေကိုဟိုပေါ့နော်ကိုကဆိုတယ်ဒီအဲ့လိုမဟုတ်ဘူးသမီးဒီနားလေးကဘယ်လိုလဲလို့ကိုကကြတော့နည်းနည်းများလာတော့လူကငင်းငွေလာလေတိလာအဲ့လိုမျိုးလေခေါင်းတွေမူးလာပြီးတော့တိတ်မတင်ချင်တော့လောက်တိအောင်လောက်မရဘူးအလုံးတစ်ခုလောက်တာကောင်းကောင်းအောင်လောက်ရမယ်ပြီးပြအောင်လောက်ရမယ်ဒီဟာကိုအဖေစိတ်ချပြီးအဖေဟိုလွတ်လွတ်ရပြီဆိုမှသမီးကိုနာခိုင်းမယ်အဲ့လိုမျိုးအဖေကအဲ့လိုမျိုးသင်ခဲ့တာပေါ့နော်အဲ့လိုဆိုတော့ကိုကမြန်မာတန်ဆိုတော့ကိုကလေးငယ်ငယ်လေးတော့တိတ်တကယ်တော့ဟိုစိုးရမဟာကိုမလိုက်နိုင်ပါလဲဆိုတော့အဖေတို့မေတို့မမီမာလဲဆိုတဲ့အတွက်ကြောင့်တိတ်တော့မစိုးရဲဘူးအဲ့ဒါကိုမရရအောင်သင်ပေးတယ်ဒီနားလေးကိုဘယ်လိုလေးလှက်ဘယ်လိုလေးရစ်သမီးရဲ့အဲ့နားလေးကိုဘယ်လို online အဲ့လိုလေးတွေသင်ပြတာမျိုးတွေဟိုစိတ်အလိုအခက်မသိရင်တော့နည်းနည်းတော့မှန်တာပေါ့နော်ဒါပေမဲ့ရိုက်နှက်ထုန်ထောင်းရလောက်တဲ့အထိတော့မသိရပါဘူးလို့အဲ့တော့ကိုလှက်ကြတော့သူ့နည်းနည်းထုထောင်းခြင်းပါအဲအရှိရကအခုဒီပါသင်တော့မဟုတ်ဘူးအဲ့လိုမဟုတ်ဘူးပြန်ဆိုဟဲ့သူကမျက်နှာငယ်လေးနဲ့အေးအေးဆိုပြန်ဆိုတနာလဲတနာပါကိုယောက်ျားကိုချစ်လဲချစ်တယ်ဒါပေမဲ့ချစ်တာချစ်တာတသက်ပဲဒီတချင်းကိုကို့အဖေတချင်းကိုပြန်ပြီးဆိုတဲ့အချိန်မှာတေချာပြန်သင်ကြားရတဲ့အချိန်မှာတကယ်ဆိတ်ဟာတယောက်လို့ပေါ့နော်ကိုကဆရာမကြီးလို့ဟုတ်ရအောင်ဆိုအဲ့ဒါမဟုတ်ဘူးအဲ့နေရာအလှဲ့ကိုပြောပြလိုက်ပါဦးဘလိုလေးလို့ဟမ်အဲ့ဘောသူကတော့အကောင်းဆုံးဖြစ်စေချင်တာဟုတ်တယ်အကောင်းဟိုကိုခလေးကိုတားလေးကိုချောသိမ့်နေတဲ့အတန်နဲ့မစုံနဲ့ပေါ့မရဘူးဒါကြတော့အကုန်ကြားမှာဆိုတော့လေတတိုင်းတပီလုံးအကုန်သိမှာတနိုင်ငံလုံးကသိမယ်တခြင်းအဲ့တနိုင်ငံလုံးဆိုလို့မရဘူးစာပြားနဲ့မစုံနဲ့ရှာပြားနဲ့မစုံနဲ့ရင်ထဲကလာတဲ့အတန်နဲ့ဆိုအင်းနဲ့အားနဲ့ဆိုရတာတကယ်တကယ်ဘလောက်ထိအခောက်ရည်များများဆိုပြီးလေ့ကျင့်ရလဲဆို तू အဲ့တပုတ်တဲကိုခောက်ခောက်ခါခါဆိုအားလုံးကကြည့်လို့ तू မောတော်မောတယ်အမှုပညာမျိုးရိုးဖြစ်တဲ့အတွက်ဒီဟာကိုတော့ဆက်လက်ပြီးထိန်းသိမ်းသွားမယ်ဒီဟာကလည်းကိုယ့်ရဲ့အလုပ်ပဲဒီဟာကလည်းကိုယ့်ရဲ့အသက်မွေးဝမ်းကြောင်းတစ်ခုပဲဆိုတော့ဒါကိုပဲပြပါလို့ရှေ့ဆက်ပြီးတော့ဟိုတချင်းလေးတွေထွက်ထွက်သွားပါမယ်ကိုယ်ပဲဆိုဆိုကိုယ့်မျိုးသားပဲဆိုဆိုကိုယ့်သားလေးပဲဆိုဆိုဒါကဖေ့ရဲ့တချင်းတွေကိုပြန်လဲပြီးဆက်လက်ထိန်းသိမ်းသွားမှာဖြစ်ပါတယ်နောက်ထပ်တချင်းလေးပေါ့နော်အဖေ့တချင်းမှမဟုတ်ပါဘူးတခြားတချင်းလေးလည်းကိုကြရင်ကြိုက်တယ်လို့ဆိုပြအောင်ပါလို့ဟုတ်ကဲ့